အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့ဒီ Facebook ဗီဒီယိုတွေကို download လုပ်ဆွဲလဲဆိုတာကိုကျွန်တော်ပြသပေးသွားမှာပဲဖြစ်ပါတယ်တည်တဲ့လူတွေလည်းတော်တော်များပါတယ်ဒါပေမဲ့မတည်သေးတဲ့လူတွေအတွက်ကြီးရွယ်ပြီးတော့ကျွန်တော်ဒီဗီဒီယိုလေးကိုတင်ပေးလိုက်ခြင်းပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီ Facebook ကဗီဒီယိုတွေကို download ဆွဲမယ်ဆိုလို့ရှိရင်မိမိကြိုက်နှစ်သက်ရာဗီဒီယိုတွေကို download သွားဆွဲလို့ရပါတယ်ဘယ်လိုဆွဲရမလဲဆိုတာတော့ကျွန်တော်အခုဒီမှာတခြင်းတစ်ပုဒ်ကိုတောင်းပြပါမယ်နော် search bar မှာဒီမှာတခြင်းကောင်းများဆိုပြီးတော့ရိုက်ထည့်လိုက်ပါရိုက်ထည့်လိုက်ရင်သူဒီမှာကြာလာပါလိမ့်မယ်နော်ကြာလာလို့ရှိရင်ကျွန်တော်တို့ကဒီမှာအခုဒီမှာဒီတခြင်းလေးငါရင်ခွင်ကိုဥစော်ဝင်းထုတ်ဆိုရတာကိုကျွန်တော် download ဆွဲကြည့်မယ် download ဆွဲကြည့်မယ်ဆိုတော့ဘယ်ဟာကိုနှိပ်ရမလဲဆိုတော့ကျွန်တော်တို့ဒီမှာအဆက်ကလေး30ရှိတယ်နော်ဒီ post ရဲ့အဲ့ဒီ note လေးပေါ့အဲ့ဒီအဆက်ကလေး30ကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ copy link ဆိုတဲ့အဲ့ဒီကောင်လေးကိုတစ်ချက်ထပ်နှိပ်လိုက်မယ်နော်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုသွားရမလဲဆိုတော့ဒီမှာကျွန်တော်တို့ Chrome ဆိုတဲ့ browser တစ်ခုပေါ့နော်အဲ့ဒီကနေလည်းသွားလို့ရတယ်တခြားသော browser တွေကလည်းသွားလို့ရတယ်ဒါပေမဲ့အကောင်းဆုံးကတော့ဒီ Chrome ကိုလူသုံးများပါတယ်ဒီ Chrome ကိုပဲသုံးစေခြင်းနဲ့နော်ကျွန်တော်ဒီမှာရှာထားပြီးသားတော့ဖြစ်နေတယ်အဲ့တော့ကျွန်တော်စအနေပြန်ရှာပြမယ်အဲ့ဒီလိုမျိုးကျွန်တော်တို့ copy link ကူးပြီးသွားပြီဆိုလို့ရှိရင်ဒီမှာ search bar မှာကျွန်တော်တို့ရိုက်ရှာမယ်ဘယ်လိုရိုက်ရှာမလဲဆိုတော့ Facebook video download ဒါဆိုပြီးတော့ရိုက်ရှာလို့ရတယ်เนาะကျွန်တော်ရိုက်ပြမယ် FACEBOOK book VIDEO video GOWNLOAD download အဲ့လိုမျိုးရိုက်ထည့်လိုက်ရုံနဲ့ရပါတယ်เนาะကျွန်တော်ပြီးသွားလို့ရှိရင်เนาะ search bar ကိုရှာလိုက်ပါရှာလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ Facebook video download ဆွဲတဲ့နေရာမှာကျွန်တော်တို့ APK တွေလည်းရှိပါတယ် application တွေပေါ့เนาะအများကြီးလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီလို website ထဲကနေပြီးတော့ download သွားဆွဲရတာကိုပို့ပြီးတော့နှစ်သက်တယ်ကျွန်တော်နီလန်းကိုသုံးခြင်းเนาะဒီနီလန်းလေးကိုသုံးပါเนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့အများကြီးပဲကြာလာပဲเนาะအများကြီးပဲကြာလာမယ်အဲ့ဒီထဲမှာကျွန်တော်အများဆုံးသုံးတာကဘယ်ဟာတွေသုံးလဲဆိုလို့ရှိရင်ဒီ Facebook video downloader ဒီ Facebook video downloader သုံးတယ်အောက်က F downloader ကိုကျွန်တော်သုံးတယ်เนาะအပေါ်ကဒီကောင်တွေလည်းသုံးလို့ရတယ်ဒါပေမဲ့ကျွန်တော်သုံးတာကိုပြောတာเนาะမိတ်ဆွေတို့ကတော့ကြိုက်တဲ့ဟာကိုသုံးလို့ရတယ်သဘောတရားချင်းကတော့အတူတူပဲကျွန်တော်အခုပြပါမယ်အပေါ်သုံးဟာကိုပဲကျွန်တော်ဝင်လိုက်မယ်ဝင်မယ်ဆိုလို့ရှိရင်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ရုံပဲကျွန်တော်နှိပ်လိုက်ပြီနှိပ်ပြီးဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူ့ရဲ့ဒီအကွက်ကလေးထဲမှာ sorry သူကဒီမှာဟိုဟာမေးတာเนาะအဲ့လိုမျိုးမေးလို့ရှိရင်အပေါ်ကကျွန်တော်တို့ဒီကောင်လေးကိုပဲနှိပ်လိုက်เนาะဘာမှမနှိပ်နဲ့အကောင်လေးကိုပဲနှိပ်လိုက်เนาะနှိပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့ကျွန်တော်တို့ခုနကတော့ copy link ဆိုပြီးကူးလာတဲ့ဟာလေးကိုအဲ့ဒီကျွန်တော်အခုမျှထုတ်ပြထားတဲ့နေရာမှာထည့်လိုက်မယ်เนาะနည်းနည်းခက်ကြကြလေးအဲ့ဒီနေရာလေးကိုဖိထားလိုက်ဖိထားလို့ရှိရင်အဲ့ဒီမှာface ပေါ်လာလိမ့်မယ်အဲ့ဒီ face လေးကိုနှိပ်လိုက်လို့ရှိရင်မိတ်ဆွေတို့ခုနကတော့ copy link ယူလာတဲ့ဟာလေးကသူ့အလိုလိုဝင်သွားလိမ့်မယ်ဝင်လာလို့ရှိရင်ဘယ်ဟာကိုထပ်နှိပ်မလဲဆိုတော့ဒီ download ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်เนาะ download ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်သူကloading လုံးနေလိမ့်မယ်ခဏတော့စောင့်ပေးရတယ်ပြီးသွားလို့ရှိရင်သူကဒီမှာမေးတယ်ဒါကတော့ဒီလိုမျိုးမေးတာပေါ့နော်ကျွန်တော်နှစ်ခုလောက်ကျွန်တော်လုပ်ပြမယ်နော်ဒီမှာ download video in normal quality ဆိုတာကစပါနော်ကျွန်တော်တို့360နည်းနည်းအဲ့လောက်ပဲရှိတယ်HD quality ဆိုလို့ရှိရင်တော့ကျွန်တော်တို့920ဒီ1383ကြီးဖြစ်သွားပြီเนาะတကယ်လို့ကိုက quality ကောင်းကောင်းရုပ်သံကြည်လေးနဲ့ကြည့်ကျင်နေဆိုလို့ရှိရင်တော့ HD quality ကိုရွေးပေးရမယ်ကျွန်တော်အခု normal quality ကတော့လွယ်တယ် HD quality ကိုကျွန်တော်ရွေးပြီးတော့ပြမယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ HD quality ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီနှိပ်ပြီးသွားရင်သူကအဲ့ဒီမှာเนาะ download ဒီမှာမိတ်ဆွေတို့မြင်လားမသိဘူးဒီမှာ download file ဆိုပြီးတော့ဆွဲနေတယ် file download ဆိုပြီးတော့ပြီးသွားတယ်11.4H megabyte ရှိတယ်เนาะ download ဆိုပြီးတော့ပြတယ်ကျွန်တော်တို့အဲ့ဒီအစာလေးကိုတစ်ချက်ဝင်ကြည့်မယ်ရလားမရလားဆိုတာကြည့်မယ်
ဒီမှာဗီဒီယိုလေးရပြီနော် HD quality နဲ့ရပါပြီเนาะဒါကတော့တစ်မျိုးဒီ F down ကနေပြီးတော့ down net ကနေပြီးတော့ကျွန်တော်ဆွဲပြတာနောက်ထပ်တစ်ခုကိုကျွန်တော်ထပ်လုပ်ပြမယ်เนาะနှစ်ခုလောက်ဆိုရင်မိတ်ဆွေတို့သဘောတရားကိုနားလည်သွားမယ်เนาะကျွန်တော်တို့ဒီနောက်ထပ်တစ်ခုဖြစ်တဲ့ F downloader ကိုကျွန်တော်ဆွဲမယ်အဲ့ဆိုလို့ရှိရင်နှိပ်လိုက်မယ်ခုနကတော့သဘောတရားတူတူပဲအဲ့ဆိုလို့ရှိရင်သူကဒီမှာပြနေတယ်ခုနကတော့အတိုင်းပဲဒီအကွက်လေးထဲမှာကျွန်တော်တို့ခက်ကြလေးကျွန်တော်ဖိထားလိုက်ရင် face ပေါ်လာမယ်ကို copy link ကူထားတဲ့ဟာလေးကိုနှိပ်လိုက်ထည့်လိုက်မယ်ထည့်ပြီးွားရင်ကျွန်တော်တို့ download ခလုပ်ကိုနှိပ်လိုက်မယ်နှိပ်လိုက်ရင်သူကဒီမှာသူကတော့မိတ်ဆွေတို့နားလဲပို့လွယ်စေတယ်သူကဒီမှာအများကြီးပြထားတယ်เนาะ920 HD ရုပ်တံကြီးလင်းအတန်လဲအကြည်လင်းပေါ့နော်360 SD ဆိုတာကတော့ပုံမှန် normal ပြီးသွားလို့ရှိရင်480ရှိမယ်ပြီးသွားရင်290 240အမျိုးအစားအစာရှိတယ်မိတ်ဆွေတို့လိုချင်တဲ့ပုံစံအတိုင်းမိတ်ဆွေတို့ကဒီမှာ download ဆွဲလို့ရတယ်ဒီမှာတခုထူးကြတာကဘာထူးကြလဲဆိုရင်ဒီမှာဆိုလို့ရှိရင်ဒါ direct download ဆွဲလို့ရတယ်ဒီကောင်ဆိုရင်လည်း direct download ဆွဲလို့ရတယ်ဒီကောင်ဆိုရင် render ဆိုလို့ရှိရင်သူ့ရဲ့ဒီဗီဒီယိုရဲ့ format မှာမပါတဲ့ဥစ္စာကိုသူကဒီမှာပြပေးထားတာအဲ့ဒီဥစ္စာကိုမိတ်ဆွေကလိုချင်တယ်ဆိုလို့ရှိရင်မိတ်ဆွေကိုပိုင်အဲ့လိုမျိုးလိုချင်တယ်ဆိုလို့ရှိရင်သူ့ကိုဒီ render လေးကိုနှိပ်ပြီးတော့ခဏစောင့်ပေးရတယ်အဲ့ဒါကိုကျွန်တော်လုပ်ပြမယ်เนาะအဲ့ဒါလေးလုပ်ပြခြင်းလို့အဲ့ဆိုလို့ရှိရင်ဒီ render ဆိုတဲ့ဟာလေးကိုတချို့ရကြလို့ရှိရင်လည်းဒီမှာ 1080p တို့ပါတော့အထိရတယ်တချို့ဆိုရင် 4K အထိရတယ်သူတင်ထားတဲ့ video quality ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့သုံးပြလို့ရတယ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ random ဆိုတဲ့ဟာလေးနဲ့တစ်ချက်သွားကြည့်မယ်အပေါ်920ရတော့ပိုကောင်းတယ်เนาะဒါပေမဲ့ကောင်းတယ်ဆိုရင်လည်းသူက normal download တာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်မိတ်ဆွေတို့ပြခြင်းလို့တမင်တက်ဒီ render နဲ့သွားပြတာเนาะအဲ့ဆိုလို့ရှိရင်ကျွန်တော်တို့ render ကိုနှိပ်လိုက်မယ်နှိပ်လိုက်ရင်တွေ့လားသူကဒီမှာအဲ့ဒါလေးကျွန်တော်ပြခြင်းလို့ပြီးသွားလို့ရှိရင်ဒီလိုမျိုးသူကြော်ညာလေးတက်လာလိမ့်မယ်တက်လာလို့ရှိရင်ကျွန်တော်တို့ဘာမှလုပ်စရာမလိုဒီ close ကိုနှိပ်လိုက်မယ် close ကိုနှိပ်ပြီးတော့ခဏစောင့်မယ်ဒီမှာတွေ့လားသူကဒီမှာ export လုပ်နေတယ်ဒါကြတော့မြန်တယ်เนาะကျွန်တော် 1080p တို့ဘာလို့ညာလို့ဆိုလို့ရှိရင်ဒီနားမှာ random ဆိုပြီးတော့အကြာကြီးနည်းနည်းလေးကြာခက်ကြာလေးစောင့်ရတယ်ကို file size ပေါ်မူတည်ပြီးတော့စောင့်ရတယ်ပြီးတော့လို့ရှိရင် done ခလုတ် done ဆိုပြီးတော့ပြီးသွားပြီနံပါတ်4ဆင့်တီပြီးသွားပြီဆိုလို့ရှိရင်အောက်မှာအခုလိုမျိုး download mp4 ဆိုပြီးတော့ပေါ်လာမယ်ပေါ်လာလို့ရှိရင်မိတ်ဆွေတို့ကဒီ download mp4 ကိုနှိပ်လိုက်လို့ရှိရင်သူကသူ automatic ခုနကတော့လို့ download ဆွဲနေလိမ့်မယ်เนาะအဲ့ဆိုလို့ရှိရင်မိတ်ဆွေတို့ဒီ download ပြည့်သွားပြီဆိုရင်သူကတော့ 13.12 MB megabyte ရှိတယ်เนาะကျွန်တော်တို့ဖွင့်ကြည့်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီကနေပြီးတော့ဒါရိုက်ဖွင့်လို့ရတယ်ဒါမှမဟုတ်ဆိုလို့ရှိရင်လည်းမိတ်ဆွေတို့ gallery တွေကိုသွားပြီးတော့မိတ်ဆွေတို့ gallery ထဲမှာသွားပေါ်နေလိမ့်မယ်အဲ့မှာသွားပြီးတော့ဖွင့်လို့ရပါတယ်เนาะအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့ဒီ Facebook ကနေပြီးတော့ဗီဒီယိုတွေကို download ဆွဲရတာကိုနားလည်သဘောပေါက်ပြီလို့မျှော်လင့်မိပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင် like and subscribe တွေလုပ်လို့ရတယ်ကျွန်တော်ရဲ့ Facebook မှာဆိုလို့ရှိရင်လည်း like and follow တွေလုပ်လို့ရတယ် share လို့ရတယ်အဲ့လိုမျိုးလုပ်ခြင်းအပြင်ကျွန်တော်ရဲ့ဒီဗီဒီယိုတွေကိုထပ်ပြီးတော့လုပ်ဖို့ကျွန်တော်အားရင်နေလည်းရတယ်ကျွန်တော်ကိုလည်း support ဖြစ်စေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံကြပါစေစိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းကင်းဝေးပါစေလို့ဆုတောင်းပေးရင်းနဲ့ကျွန်တော်နှုတ်ဆက်လိုက်ပါတယ်Bye bye.